嘿嘿，严斌干嘛？来喝咖啡吗？来干嘛？啊，这。哦，你看那腰，你敲来就老天慢你来着呢，不是慢都变老来着，看哪家的表了。拿上来，拿上来。阿龙啊，广义的，表姐姐，我身份证在哪里？姐姐，你丢了。好，就谢谢嘛。拿来给我先挑来，先挑来一张。先标尾吧，怎么样？金龟吧。老黑包吧，这个没有吧，没有吧，五路。这路啊，单线嘛，来这弄个慢点的走吧。哎，这来。这来养哪里？库马来，库马那个养。县里一个人，把库马养了，叫我到处哪里养了。嗯。就这样呗，留个买一把呗，搞标嘛就弄。对，这些做。咱们表了，你说，不如你这样的哟，拿笔就格雷伯嘛，好嘞，真有点嘛嘞。格雷伯嘛，好嘞，真嘞。刘表表嘛嘞。刘表嘛嘞。阿罗就，格雷伯嘛嘞。真拿嘞，我不要这也得有保利，这也得有把表现的。好呀，你老乡，先把刀嘛来，起码老乡的呢，喏，就拿地铁来呢。所以，哎，在哪里变表吧？光你也改个性。嗯这个就是不如西天王明年单王呗，就那油大的是吧？哎，西天王明年单呗，就那也毕竟蛮麻烦。你跟那江湖来了，三哥那边来了，干的来了，啥子东西都苦苦办的，怎么样来了那边？就那干的呗，来了吧？就你干的就拉开了，不要哎，不要表现在外面，对吗？别了，他妈的呀，太难了。人家看嘛，谁谁看的呀？这钱的话，都不走。人家看嘛，谁谁看的？好，人家看嘛，谁谁看的呀？这钱的话，都走的苦，拿不着，都快，都苦苦啊，拿不着。你哪一拿没有？七八的来看的，都苦苦不露出手吧，露吧露，拿不着没有？七八来看的。不露偏当个呀？来的，瞧你嘛家。瞧哪家？你家哪里嘛？不露偏当个呀？露看哪里？啥路问那边？啥路问？哎，路我们不要，花掉嘞。这么后边呢，离别机哦，就老看俺们拉走的飞机呢，楼啊哦，看没有？就老看啥吧嘞，啊，就老也今天蛮这样吧，不论没有，只要看得着，就老单立完大吧嘞，哦，我这下来买一桌子了，就老困了吧。啊，改为贝多利亚姆，贝多利亚姆买包包这个，过往你耶，哦，对账的苦苦，头破表瘦嘛，也没算，过往你表嘛那个咩？啊，改为。都爱来不嘞？光你诶，弄出来自家的苦，对账的苦，得罪的苦，偷别人嘛，也没收入钱。光你弄嘛那个咩？
ကျွန်တော်တည်တဲ့အတိအရှိရှိတယ်မယ်ကျွန်တော်ပြောပါပါမယ်ဘုရားဘုရားဟုတ်အဲ့ဒါဒီမှုမှာလည်းကိုယ်ကြီးဘက်ကရှင်းနေလိုက်ပြီးရဲ့ဒီဆရာတို့ခင်မှာတော့ဘာများပြောကျင်နေလဲဆောင်းကျေးဇူးတင်တာပေါ့ကျွန်တော်ဘွားရဲ့ကဲ့တင်ရှင်ပေါ့ကျွန်တော်လည်းဘာအခုမှတော့လည်းတော့ရှင်းနေဆရာမဆရာဆရာမမြအားလုံးအားကြီးပါပဲကျွန်တော်တူးကြီးစီပြောမယ်ကျွန်တော်ပြီးဆုံးအောင်လုပ်တယ်ရှင်းနေတယ်အားကြ
တော့ဒါလာ sorry sorry ကွာတော့တကားအသိမပြောလေးလုံးကိုရအောင်လဲမပြောတတ်ဘူးပြောပြောရင်လဲမှရှိရပြောလိုက်ကိုနားထောင်နေတဲ့ကိုဗာဒီကျက်တယ်ဆီယာမအထွက်သွားပြီဒါပဲလေမင်းမျိုးကိုပထမတည်းရတဲ့ဆီယာမတွေထွက်သွားတယ်ပထမတရားလည်းဖြစ်ပြန်ပြီဒီနေ့ကအဲ့ဒီမှာတိုင်းတယ်မှလည်းမထားဘူးဖြစ်ခဲ့ပါဘူးမျိုးနော်ကျွန်တော်ပြောချင်တာကတော့အော်ဒီနေ့ကလည်းအကုန်လုံးမှန်တိုင်းထွက်ပြီးသွားပါတယ်ကြောင်းပက်တရားရောဒီဆီယာမကြီးဆိုလည်းဒါအမှန်တိုင်းပဲထွက်ပြီးသွားတာပါအကုန်လုံးပြန်နှောက်တယ်။ပြန်နှောက်ပါလို့ပထမတည်းကအညီကိုခုခံပြီးတော့ပြန်လွတ်လိုက်တော့ဘာကြောင့်ပြန်လွတ်လိုက်တာလဲဗျာ။တရားသူကြီးကတော့ဗာပြောလေ။ပထမတည်းခံသားပြီးတော့လေ။ဟုတ်ကဲ့ဘာမှညှိစုံမှုမရှိဘူး။ကျွန်တော်လည်းကလေးပေါ့ဘာမှချိုးလောင်ခဲ့ဘူး။ကျွန်တော်အမှန်တရား။ဆရာဝန်ဆင်းရှင်းဆရာဝန်ဒီရန်တော့အကုန်လုံးအောင်ပြီးတော့တရားရောင်းနေတရားသူကြီးပေါ်တယ်ကျွန်တော်တက်လို့ပေးခဲ့တာပေါ့။ဒုတိယချိန်မှာဘလို့ကျွန်တော်ပြောပါမယ်။တကယ်ရှာလို့မရတာကျွန်တော်နောက်တစ်ချိန်ဆက်ပေါ့။အဲပေါ်ပြီးတော့မှအိုင်ဝဲဘွားတော့ဘယ်ပေါ်မှာကောင်းကြီးတော့ကလေတရားခွင်မှာကောင်းကြီးကတောက်ချောက်နားထောင်လာတာဟုတ်ကောင်းကြီးသိရှိထားတာနဲ့ပွဲလွဲတာတွေဘာဒီမှရှိပါလဲခင်ဗျာတရားခွင်မှာကြားသလားအကျဉ်းချုပ်ပြောမယ်ဆိုဆရာကောင်းကြီးအလို့ရှင်တွေဖက်ဆိုသွားတဲ့ပုံမှာပေါ့လေကောင်းကြီးသိထားတာနဲ့ကောင်းကြီးအလို့ရှင်တွေပြောဆိုခဲ့တဲ့တရားကောင်းကြီးသိထားတယ်ပွဲလွဲတာဆိုဘာတွေရှိလဲကြပါလေဟိုဖြေနိုင်မှဖြေနိုင်မှဖြေပါအရင်ကဟိုမှဖြေအရင်တော့ဟိုဆိုတော့ပြောပြတဲ့ဟိုများဆိုတော့လေဟိုတစ်ခုပါပြောပြောလာပြောပြန်ပြောပြပါပြောပြောပြန်ပြောပြပါဟိုတိုင်းကလည်းဆက်ဟိုအဲ့တော့ဘယ်ဟာလဲမသိဘူးပြောပါဦးဘယ်လဲဟိုနေရာတူပါပဲဟိုကားနဲ့လာတာဘယ်လိုကမကြီးကဆိုင်ကနေလာပါလို့ပြောခိုင်းလို့တော့ကတော့ဘယ်လိုပုံစံမျိုးပြောခိုင်းလဲဆိုတော့ကျွန်တော်မသိဘူးပေါ့ဗျာပြောတော့အများကြီးတွေဆိုပေါ့တော့နားလည်းပြေးရပါတော့နားလည်းပြေးရအောင်ကိုယ်ကတော့ဆိုတော့ဒီတော့ရိုးသားဆုံးအားလုံးကျေးဇူးတင်ပါတယ်လို့ပြောကြတာဟုတ်ရှာပါတယ်ကောင်းကြီးနင်းနာကောင်းကြီးနင်းနာမှုတွေအတွက်တခုခုပြန်လုပ်ဖို့များရှိပါလားခင်ဗျာလူမျိုးကလေးတို့ကကျွန်တော်မားလာလာပဲဒီပါတယ်။ကျန်တာတော့ကျွန်တော်ရဲ့လူကြီးတွေဟိုပါပဲသူတို့လည်းပဲမဆက်လို့ကြအောင်ဆိုတော့သူတို့ရဲ့အောက်ပါတော့ကျွန်တော်ရှိတယ်။ဘဝကိုဘယ်လိုဆက်ပြီးရည်တည်သွားဖို့စဉ်းစားထားလဲခုလုပ်ပြီးဆိုတော့မဆက်လို့ဖို့စဉ်းစားထားလဲခုဘဝအတွက်။တော့ကားသမားပဲ။ကားပဲမောင်းပါဘူး။ကားမောင်းနေပဲကျွန်တော်ပြည်လူကြီးတော့ကျွန်တော်လုံးပြမှာပါ။အဲ့ဒါကိုကျွန်တော်ပြောချင်တယ်။ကောင်ကြီးကိုယုံကြည်တဲ့လူတွေကလေဟိုပြောကြတယ်အရင်တော့အခုရောဟိုအောင်ကြီးပြန်လွတ်လာရင်ရောအောင်ကြီးရဲ့နစ်နာမှုတွေအတွက်ဘာဥပဒေကြောင့်ရဘာပြန်လုတ်ပေးမှလဲဆိုတာမျိုးရှိရလေဆိုတော့ကောင်ကြီးမဖြစ်နိုင်ရောကောင်ကြီးဖခင်တွေရောဘာဆက်လုတ်မယ်ဆိုတော့ပြောနိုင်မလားခင်ဗျဟုတ်ကဲ့အဲ့ဒါကိစ္စအရတော့ဗျာဒီကျွန်တော်သားရဲ့နစ်နာမှုနဲ့ပတ်သက်ပြီးတော့ဘာဆက်လုတ်ရမလဲဆိုတာတော့ကျွန်တော်တို့ကလည်းဥပဒေနားမလဲဘူးလူလောက်မှလူကဲမှဆိုတာလည်းမသိဘူးအဲ့တော့ကျွန်တော်တို့လိုက်ပေးတဲ့ကိုကြီးကောင်းရပေးတဲ့တရားစွန့်မောတော်တို့ဆိုတူတာရဲ့လူရဲ့သုံးတက်ချက်ပေါ့သုံးတက်ချက်ပေါ့သူရဲ့သူရဲ့ဟိုတော့ပေါ့သူရဲ့လုံးတော့ပြက်ပြီးအဲ့တော့ဘယ်လိုလဲသူကစာရွက်စာတမ်းပေါ်တော့ဘူးဆရာဥပမာဆိုတော့သူစာယူဒါလီလို့ဖွဲ့ဆိုရင်လည်းကျွန်တော်ဒီကားနဲ့ပတ်သက်လို့ကုညီဆောင်ရွက်ပေးနေတာဒီလုံးဝငြီးကြီးပြီးဘာမှမလုပ်ပဲနဲ့ဟိုခုနပြောလို့ရတယ်ဒီဘိတ္တုကူကတော့မှဒီပါလက်မှတ်မှာကျမတို့ကမရှိလို့ဆိုပြီးတော့တို့တမင်သူစားပြီးတော့ကုညီပေးနေတဲ့အတွက်ကြောင့်ကျွန်တော်တို့ကအများကြီးကျေးဇူးတင်တယ်။ရင်ထဲရောက်တကယ်ကိုကျေးဇူးတင်တယ်ပြောရမှာပဲ။ပြည်သူတွေနဲ့သူ့လက်ရှိမီဒီယာတွေနဲ့ဘဝဝင်ကုမီဝိုင်းရည်တွေနဲ့ပြီးတော့အားလုံးပြည်သူတွေအားလုံးနဲ့ကျွန်တော်အများကြီးကျေးဇူးတင်တယ်။ကျွန်တော်ကမဟုတ်တဲ့အတွက်ကြောင့်ခုလိုလွတ်လာလေပါတော့အများကြီးဝမ်းသာတယ်။ဟုတ်ကဲ့။ဒီအရောလူတို့ရော
ဖြစ်တယ်ကျမတို့ပြောမပြတ်တတ်အောင်ကျမတို့ရဲ့လက်လုံးမှတ်တာကတော့ကျမတို့အဓိကကတော့ကျမတို့ရှင်းနေတယ်ဆိုတော့ရှင်းနေတယ်ဆိုတာကျမတို့မစိမ်းရမ်းသိလို့တရားမှမယူပါဘူးတို့လာတဲ့သွားတဲ့စီးပိုးလေးတော့ယူပါဘူးဒါပေမဲ့ကျမတို့အခုဒီမှာရှင်းနေထွက်တဲ့အချိန်မှာလဲတွေးတာမိုးရတာခင်ဗျားတို့ဝင်လုံးဝင်ဖို့ဖြစ်အောင်မလုံးနဲ့တော့ပါပြောတယ်ခင်ဗျားတို့မှာကြည့်တာမဟုတ်အောင်ကြီးနောက်ကိုတော့သွားအောင်ကြီ
ကောင်းကြီးကောင်းကြီးမှုရင်ဆိုင်နေရတဲ့အချိန်မှာအလုံးရှင်ကောင်းကြီးအလုံးရှင်တို့မာလိုင်းတို့ဘက်ကလာတွေ့တာများရှိပါလားခင်ဗျရှိပါဘူးရှိပါဘူးကျမတို့ဒီလာလည်းမတွေ့ပါဘူးရှိပါဘူးပထမတစ်ချိန်ခန်းလုံးကတော့ကျမတို့လည်းသူတို့ကြောင်းပေါ့နော်ကျမသားလေးကိုဘယ်လိုဖြစ်တာလဲလာမှာသူတို့ဆရာသကားကိုကျမတို့ကိုရင်းပြလို့နားထောင်ဖို့သွားပါတယ်အခုဒုတိယကျမသားလေးကိုဖမ်းတဲ့အချိန်မှာသူတို့ကျမတို့လည်း
ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ငါလက်ဖွဲ့ပေးလိုက်ပါလက်ဖွဲ့ပေးရအောင်အားကဲ့ဝါတာပါဟုတ်ကဲ့ဒါပါနော်ဟုတ်ပါဘူးဒီကနေတော့ထိုးပြီးပါအောင်ဟဲ့ထိုးပြီးပါအောင်မြို့ထိုးပြီးပါအောင်လေအားလုံးကြွတင်ပါလေဒါတက္ကိနခရိုင်တရားရုံးရှေ့မှာ6လကြာအချုပ်ထောင်ထဲမှာနေခဲ့ရတဲ့အောင်ကြီးပြန်လဲလွတ်မြောက်လာတာဖြစ်ပါတယ်ခင်ဗျာဘုန်းကြီးတခုလေးပါဒီအခုဆိုလို့ရှိရင်ဒါတရားရုံးကအစ်အစီလိုလွတ်လိုက်တဲ့ဘောပေါ့နော်အဲ့လိုအမရှိပဲနဲ့ထောင်ထဲမှာကတန်းလာနေရော6လောက်6လောက်ကျော်နေပါသွားနေရတဲ့ဘောမှာလက်ရှိတရားစီရင်စနစ်တို့ဟိုတို့ဘာများပြောချင်တော့ဘာလဲအမမပြောတတ်ဘူးခင်ဗျာအရင်ဘိုင်းနဲ့ပတ်သက်ပြီးတော့အခုရေထဲမှာရှိတာကျွန်တော်မဟုတ်တဲ့အတွက်ကျွန်တော်တရားရုံးကတရားသူကြီးကိုလည်းလုပ်ပေးတယ်ဗျာနော်ညာမဲ့ကျိုးတယ်ကျန်တော့ဘောကြပါတော့ဘာမှမသိဘူးဘောကြပါမယ်ကျန်တော့ကြီးရေဘယ်လိုရှိစေမလဲပေါ့နော်တို့လည်းပဲကျွန်တော်ညီတိုင်းပြီးတော့လဲဒီကလေးတွေပေါ့အန်ကြီးခံရမှုတွေကဒီလိုမျိုးကောင်ကြီးတွေမကောင်ဘူးကြာတခြားလူတွေမှလည်းဒီမှာနိုင်ငံမှာဆိုဒီမျိုးမျိုးကြီးရှိတယ်ပေါ့အဲ့ဒီပုံမှာကောင်ကြီးအနေနဲ့ဘယ်လိုမှတ်ချက်ပေးကြတယ်ဗျဒီလိုဗျာဗစ်တိုးရီးယားလိုခလေးငယ်လေးတွေလိမ်မိုင်းဆိုင်ရာအကြံဖက်ခံရတယ်တက်ငယ်မရင်းပေါ့နော်လူလူများနားလဲတော့ဆိုတော့ဒီလိုမှုတွေအပေါ်မှာကောင်ကြီးရဲ့ခံယူချက်ပေါ့နော်ဘလို့ဘလို့ခံယူထားလဲဘာမှမပြောဘူးဗျာဒီလိုဗျာဗစ်တိုးရီးယားလိုခလေးငယ်တွေလိမ်မိုင်းဆိုင်ရာအကြံဖက်ခံမှုမြန်မာပြည်မှာဗစ်တိုးရီးယားကတော့လူသိများလို့ကြံတာတွေနိုင်ငံအဝမ်းမှာဖြစ်နေတယ်ဒါရီအပေါ်ကိုကောင်ကြီးရဲ့ခံယူချက်ကဘလို့ပေါ့ဗျာဥမာဆက်ဆုပ်လားရွှန်ရှာလားဘလို့ခံစားရလဲဆက်ဆုပ်ပါတော့ကောင်ကလုံးဝအောက်တန်းကြတဲ့အမှုကြီးပါပဲအဲ့လိုအောက်တန်းကြတဲ့အမှုကြီးနဲ့ကျွန်တော်ဆွဆွဲခံရတယ်เนาะလောက်ကြံခံရတယ်အဲ့တော့လည်းဝမ်းသာတယ်အခုလွတ်မြောက်တဲ့အတွက်ကြောင့်ကျွန်တော်ဝမ်းသာတယ်ပြီးတော့ဘာပြောချင်လဲဆိုတော့ကျွန်တော်လိုမျိုးတော့အဲ့လိုမျိုးတွေတကယ်အစ်စ်ကိုပဲပြောတယ်ကြောက်ပြီးတော့ဖမ်းပါပေါ်ထုတ်ပြီးတော့ဖမ်းပါပေါ့နော်ကျွန်တော်တကယ်အစ်စ်မဟုတ်ပါဘူးတကယ်ကျွန်တော်အခုလိုမျိုးဒါလိန်ပြီးပြောတာမဟုတ်ပါဘူးကျွန်တော်တကယ်တကယ်အစ်စ်မဟုတ်ပါဘူးကျွန်တော်တေးတိုင်းကျွန်တော်ရဲ့ဖြူစင်တဲ့စာသမားပါဟုတ်ကဲ့
ကျေးဇူးတင်ပါတယ်ခင်ဗျာပြပေးနားလိုက်ပါတော့စားလိုက်ပါဒီလမ်းပေါ်ကပဲသွားလိုက်ပါကြည့်လမ်းပေါ်ပဲသွားလိုက်ဟုတ်ချောက်လာကြအချုပ်ထောက်ပါဒီကအမေချောက်ပေးပြီပါလားအမေအားပါလားလည်းဒီကโอเคညာဒီဘက် Yes are you made it ဟုတ်ကဲ့ခဏလေးဖြိုးဖြိုးကြီးโอเคရပြီဗျကြီးကြီးโอเคโอเคအောင်ပြန်နားလိုက်ပါဦးမင်းโอเคနားလေးပါဗျာ Thank you ရပြီဆောက်တစ်ချောက်ရပြီကျမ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 
ตาแกพอวิคตอเรียเลยบ่ตั้วตุ้ยบ่ชื่อบ่ล่ะตรุมิตาซูวิคตอเรียเลยบ่มิตาซู Tunggu, aku udah kenalin.